မင်္ဂလာပါခင်ဗျာ2022ခုနှစ်နိုဝင်ဘာလ1ရက်နေ့အတွက်မူလဝတ္တနှင့်ဇလဗေဒသတင်းများကိုနေပြီးတော့မူလဝတ္တနှင့်ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချိန်ခြေနေများမှာပြချင်းပြည်နယ်နဲ့ရှမ်းပြည်နယ်များပိုင်းတို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့အောက်3ဒီဂရီဆယ်စီယက်မှ4ဒီဂရီဆယ်စီယက်အထိနဲ့စကားနိုင်တာကြီးထပ်ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့အောက်1ဒီဂရီဆယ်စီယက်ရောင်းနေခဲ့ပြီးနေပြည်တော်မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်ထက်1ဒီဂရီဆယ်စီယက်ပိုခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညပူချိန်ခြေနေများမှာဟာခမြို့မှာ9ဒီဂရီဆယ်စီယက်နဲ့ကြောင်မဲမြို့တီးတိမ်မြို့နဲ့မိုးကုံးမြို့တို့မှာ12ဒီဂရီဆယ်စီယက်စီတို့ဖြစ်ကြပါတယ်မသားဝယ်ရာမိုးအခြေများမှာကြောက်စဲလွန်ကျော်မှာ1.26လက်မှာနေပြည်တော်လေစိတ်အီလာမှာ3.8လက်မှာတက်ကုန်းမြို့မှာ3.95လက်မှာတဲ့မြောင်မြို့မှာ3.24လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအီခွဲအချိန်မိုးလေဝသဂျိုရူမှာဖမ်းရရှိတဲ့ပုံရကပလီပင်လေပင်မင်္ဂလာပင်လေရောနောက်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတင်းရတင်းတင်းမှာတင်းတို့တက်နေပြီကျမင်္ဂလာပင်လယ်အော်မှာတင်ရနေငယ်ဖြစ်တော်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတင်ရတင့်တင့်ဖြစ်တော်နေပြီ။ကြံဒေသတွေမှာတင်ရနေငယ်မှာတင်ရတင့်တင့်ဖြစ်တော်နေတာကိုတွေ့ရပါဗျ။ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်နိုင်တော်ကြများအရာတောင်တရုတ်ပင်လယ်ပင်မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့အပူပိုင်းမုန်တိုင်းနာဂေးဟာအနောက်မြောက်ဘက်သို့ဖြင်းကျင်းစွာရေလျှားလျက်ရှိပြီး3/17/2022ရက်နေ့မှာတရုတ်နိုင်ငံကွမ်တောင်းကမ်းခြေသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့ပြည်ပြည်မိုးလေဝသအခြေအနေပြပုံအရတရုတ်ပြည်မှာဒီပေါ်မှာတွေ့တန်းထုတ်ဆင်လာတဲ့လေပြင်းများပေါင်တန်းဟာမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်ော်အခြေအနေကတော့ကပလီပင်လယ်ပင်မင်္ဂလာပင်လယ်ော်နောက်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတင်းရတင်းတင်းမှအသိတို့တက်နေပြီ။ကျမင်္ဂလာပင်လယ်ော်မှာတင်ရနေငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြမကောင်နဲ့တချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ပေမှာ6ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်နဲ့လည်းဒီခမန်းချက်များအနေနဲ့ရတော့ကချင်ပြည်နယ်စကနိုင်းဒါကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပင်နယ်တို့မှာတင်ရတင်တင်ဖြစ်တော်ပြီ။ချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
Niviyone nidua idwa. Nathan and the Moliwada chini kamajama. Nia kwaja mooning a tichong yanai mare. Nizong bujima. Nasadon degree says here. Kunasadon degree Fahrenheit. Amizong bujima. Tongsadon degree says here. Who's the degree Fahrenheit shinai mare? Yango mune nidua idwa. Nathan and the Moliwada chini kamajamale. Nia kwaja mooning a tichong yanai mare. Nizong bujima. Nasadi degree says here, Kunasa degree Fahrenheit, eh? Amizong Bujima, Tongsa degree says here, Chesacha degree Fahrenheit, Shinai Mare. Another name you need, you do I do, Manapian and Nati, Muliwada, Chini, Kamajama. They are Dintin, Pedomame. Anizong Bujima, Nasadon degree says here, Kunasa don degree Fahrenheit, eh? Amizong Bujima, Tongsa nga degree says here, Kuza nga degree Fahrenheit, Shinai Mare. Now me at do a Kamanja and Inearo. Pokudani daji, Yangunani daji, Eaudani daji, Chamine down by, Ashebai, Chimbine, Rakhaimine, Kayenbine, Mumbine Ruma, Nia Kwaja, Motichong, Yanai Mare,